နေပေါ့เนาะအဲ့ဒါနဲ့မအရင်ကလည်းအဲ့လိုမျိုးကလေးလေးနဲ့မအမြဲတမ်းဖြတ်တန်းနေအဲ့တော့ဒီနှစ်ကျတော့မတို့ကလေးလေး52ယောက်ကိုဖိတ်တယ်ဖိတ်ပြီးတော့ကလေးလေးတွေမွေးနေ့လုပ်ပေးဖြစ်တယ်ပြီးသွားတဲ့ခါကျတော့သူတို့ပကြီးဆွဲတယ်သူတို့ဆော့တယ်เนาะပြီးတော့တီတီတို့မုတ်တွေစားတယ်เนาะနော်ချွချင်နေစားတယ်ချွချင်နေစားကြတယ်ပြီးတော့ရုပ်ကလေးတွေလောက်ကြားတယ်တူတူဖြတ်တန်းနေပြီးမာကကလေးလေးတွေအားလုံးလက်ဆောင်လေးတွေပြန်ပေးတယ်အဓိကတော့သူတို့မွေးနေ့ပွဲလေးသူတို့လည်းပေးဖြစ်တာပါလဲဆိုတော့လေဖះပေးတဲ့လက်တစုံပေါ့နော်မတို့မှာဖះပေးတဲ့လက်တစုံရှိတယ်အဲ့ဒီလက်တစုံကဘယ်တော့မှတွန်းချရတဲ့လက်မဖြစ်ပဲနဲ့ဆွဲခေါ်တဲ့လက်ဖြစ်ဖို့မတို့တကယ်အရင်အရေးကြီးပါတယ်အဲ့ဒါကြောင့်မို့မတက်နိုင်သလောက်မလက်လန်းမီယာမကလေးလေးတွေကပြလူငယ်တွေကလိုအပ်တဲ့လူတွေအားလုံးကိုမဘက်ကနေပြီးတော့မေတ္တာတရားဒါပြတာတဲ့သဘောပေါ့နော်အဲ့ဒီစိတ်လေးပါပဲအဖိုးကတော့ဒါကျွန်တော်ကိုကူညီနေရကြပြီဗျအာကျွန်တော်ကလေးတွေအတွက်ရှိမှလည်းဒီအဝိချော်ဆက်တွေလိုတယ်ဆိုအဝိချော်ဆက်ချက်ချင်းပို့ပေးတယ်ဟိုအချောက်ခံဆက်လိုတယ်ဆိုလည်းချက်ချင်းပို့ပေးတယ်နောက်ကလေးတွေဘယ်နှားမှာတော့ဟိုအရေးပေါ်လိုအပ်နေတဲ့ဟိုဒီလိုတော့ရှိရလို့အမောက်ကိုလှမ်းပြောလိုက်ရင်ချက်ချင်းကူညီပေးပါရယ်ဗမပီပီပီဒီပီသားတွေအားလုံးចောင်းသားလူငယ်တွေအားလုံးမေတ္တာကိုခြုံမိလုံတဲ့သူတွေဖြစ်ကြပါစေမေတ္တာကိုပေးပြီးတော့အေးတဲ့သူတွေဖြစ်ကြပါစေတစ်ဖက်ကမုန်းနေတာမှာပြုံးနေတဲ့သူဖြစ်ကြပါစေလို့မဆုတောင်းပေးချင်ပါရဲ့ရှင်ပြီးတော့မေတ္တာတရားတွေအများကြီးပွားများချပြီးတော့မတို့ဖျားပေးတဲ့လက်တစုံကိုဆွဲကူတဲ့ဆွဲခေါ်တဲ့လက်တစုံဖြစ်အောင်မတို့အားလုံးတုံးချနိုင်ကြပါစေတူတူအဲ့လိုတုံးချပြီးတော့ပိုကောင်းတဲ့လူငယ်တူကြီးပိုကောင်းတဲ့မြန်မာနိုင်ငံတော်ယူတည်ထောင်သွားချင်ပါတယ်လို့ဖြတ်ချင်ပါတယ်ရှင်